န္တလေးကျောင်းတောင်ဘက်ခြမ်းမှာကျင်းပပြုလုပ်သွားမဲ့လမ်းလျှောက်တကြံပွဲတော်အဝင်းမော်ဦးအလှပြင်ဆင်မှုမှာမြမမှုပြီးသူကဟန်ပန်များနဲ့လွဲချော်နေတာကြောင့်မြို့ကန်တွေအကြောင်းမှာဝေဖန်မှုတွေမြင့်တက်လာပြီးတဲ့နောက်ဒီကနေ့ဧပြီလ17ရက်နေ့နေ့လယ်ပိုင်းမှာတော့ဖြုတ်ဖြတ်ပြီးတော့ပြန်လည်ပြုပြင်တည်ဆောက်နေတယ်လို့သိရပါတယ်ကျောင်းတောင်ဘကြံ88လမ်းနဲ့26လမ်းပေါ်မှာလမ်းလျှောက်တကြံအတွက်ပြင်ဆင်မှုများပြုလုပ်လျက်ရှိတဲ့အဝင်းကနဦးမဦးပြင်ဆင်မှုမှာမြမမှုပြီးသူကစံနှုန်းနေနဲ့လွဲမှားနေရကြောင်းမြို့ကန်များအကြားဝေဖန်မှုတွေထွက်ပေါ်လာခဲ့သလိုလူမှုကွန်ရက်စာမျက်နှာတွေမှာလည်းပြင်းပြင်းထန်ထန်ဝေဖန်မှုတွေရှိခဲ့ပါတယ်မြမမှုပြီးသူကပညာရှင်ဦးဝင်းမောင်တမဝတီကမော်ဦးကိုမှားတဲ့နေရာတွေထိုးပြပါဆိုရင်မော်ဦးအနီထဲကြီးဖြစ်ပြီးမော်ဦးကိုအရင်ဒီဇိုင်းဆွဲထားတဲ့ပုံတိတ်မဆိုးဘူးလို့ပြောရပေမဲ့ပြောစရာအနည်းငယ်တော့ရှိနေတယ်လို့အခုလိုပြောပါတယ်မော်ဦးကပြောရရေပေါ့အဲ့ဒါကတိတ်မဆိုးဘူးပေါ့ဒါပေမဲ့ဟိုပေါ့ဒီတို့ကတော့ဘောတရားနဲ့စသည်ရင်ပေါ့ဒီမှာမဟုတ်ဘူးတို့ကတော့နားမလည်ပဲနေထားတယ်ကျွန်တော်ပြောတာ။ပေါ်ရလာကြောက်တဲ့ဘာသာပြောမရှိဘူးခံစားသေးတဲ့မျက်စိထဲမှာကြည့်ဆိုလာခုကတော့ကလုံးမကိုသူပဲကိုတို့ကလာတယ်မြမမှုပြီးသူကပညာရှင်များနဲ့မြို့ကန်များအကြဝေဖန်မှုတွေကြောင့်ပြန်လည်ဖြုတ်ချခဲ့ရတဲ့အဝင်းမော်ဦးကို Skynet ရုပ်သံမှတာဝန်ယူတည်ဆောက်ခဲ့တာဖြစ်တယ်လို့သိရပါတယ်။အဝင်းမော်ဦးပုံစံနဲ့ပတ်သက်ပြီးမန္တလေးမြို့ကန်စာရေးဆရာစုငတ်ကသူ့ရဲ့ Facebook စာမျက်နှာပေါ်မှာမန္တလေးမြို့တော်ဝင်ဒေါက်တာရဲလွင်ရဲ့ Facebook အကောင့်ကိုတက်ကောင်အချိုးမကျရုပ်ပြဆင်ပြနိုင်လာတဲ့ဒီမော်ဦးကိုချက်ချင်းဖြတ်သိမ်းဖို့အလေးနက်တောင်းဆိုကြောင်းရေးသားခဲ့တယ်လို့လည်းသိရပါတယ်။မြမမှုပြီးသူကစံနှုန်းတွေနဲ့ကိုက်ညီခြင်းမရှိတဲ့လမ်းလျှောက်တကြံမော်ဦးကိုဝေဖန်မှုများကျေပြန့်စွာထွက်ပေါ်လာတာကြောင့်ဧပြီလ17ရက်နေ့ညနေပိုင်းမှာတော့ပြန်လည်ဖြတ်သိမ်းမှုများစတင်ပြုလုပ်ခဲ့ရပြီးမြမမှုပြီးသူကဒီဇိုင်းအစ်စ်ပြင်ဆင်ရေးဆွဲပြီးမဟုတ်အစ်စ်ကိုပြန်လည်တည်ဆောက်လျက်ရှိတယ်လို့လည်းသိရပါဗျာ